ရှန်ကုန်တိုင်းကပြည်ပရမြန်မာနိုင်ငံသားမဲဆန္ဒရှင်၃တောင်းကျော်ကြွတင်မဲပေးဖို့ပုံစံ59တင်ထားတယ်လို့ရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲကနေတင်ရရှိပါတယ်။လက်ရှိမှာတော့ပုံစံ59တွေကိုမြို့နယ်လိုက်စီစဉ်နေတယ်လို့ရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲဥက္ကဋ္ဌဦးကြည်မြင့်ကပြောပါတယ်။နိုင်ငံသားကြွတင်မဲပုံစံ59ရတာအခုထင်မြင့်တဲ့အတိုင်းစီရင်နေကောက်နေ
ုံတိုင်းမှာမဲပေးခွင့်ရှိသူမဲဆန္ဒရှင်56သိန်းကျော်ရှိပြီး2015ကထပ်မဲဆန္ဒရှင်6သိန်းလောက်ပိုများလာလည်းဖြစ်ပါတယ်။နိုင်ငံပြင်ပရောက်မြန်မာနိုင်ငံသားမဲဆန္ဒရှင်တွေအနေနဲ့ကြိုတင်မဲပေးမယ်ဆိုရင်ပုံစံ15လျှောက်လွာတင်မှသာမဲပေးခွင့်ရှိမှာဖြစ်ပြီးတစ်နိုင်ငံလုံးအတိုင်းအတာအနေနဲ့နိုင်ငံအသီးသီးကပုံစံ15တင်လာတဲ့ရည်အတွက်တစ်သိန်းကျော်ရှိတယ်လို့လည်းသိရပါတယ်။ပြည်ပရဲ့မြန်မာနိုင်ငံသားမဲဆန္ဒရှင်တွေအနေနဲ့ကြိုတင်မဲပေးဖို့ပုံစံ15လျှောက်တာအပြင်မဲစင်းမှာနာမည်မပါလို့ပုံစံ30လျှောက်ထားမှုကလည်း1000ကျော်ရှိတယ်လို့နိုင်ငံတိုင်းဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒုတိယကြိမ်နဲ့ပြည်သက်မဲစင်းတွေကိုစက်တင်ဘာ20မှာထပ်မံကတ်ထားမှာဖြစ်ပြီးမဲဆန္ဒရှင်တွေအနေနဲ့မဲစင်းကြည့်ပြီးပြင်ဆင်ဖြည့်ဆွက်ကန့်ကွက်တာတွေကိုထပ်မံဆောင်ရွက်နိုင်မှာလည်းဖြစ်ပါတယ်။